ဥစီယိုနော်ဟိုပါဗောဒီယိုယိုကပ်ကောင်ဇက်ခွက်လေးထဲ့တာကိုညီငယ်တယောက်ကမေးထားတယ်အဲ့ဒါလေးတခုကိုဥစီရဲ့ဗီဒီယိုလေးနဲ့ reply ပြန်လိုက်တယ်เนาะအထုံနီးလကောက်မဲ့အောက်ကိုလည်းအဲ့လိုလေးပဲထည့်မယ်เนาะအဲ့ဒါဆိုတော့ပြီးတော့မှကုပကူကူတက်ရှင်တာတက်တော့ပေါ့ဗျာเนาะအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ